โอเคตะบองนะရှင်များวิดีโอวาดาရှင်များอารมณ์มิงลาครับครับชวนนําไปก็ไม่ดูอ่ะอารมณ์เนี่ยไม่รู้จะจาบีเออเราจนอคูช็อตฟินเนี่ยตะคูอยากจะชื่อบาได้ดีช็อตฟินอ่ะจนบาจองแล้วสรแล้วจนอคูผิดนี่แหละอาจารย์นี่โหจนเปลี่ยนมีตะยุบพอไปให้หาล่ะบ่เนาะเออดีช็อตฟินโกย้ายผิดตัวได้อาจารย์เนี่ยบาแล้วสรดีเอนอฟอนซีอ่ะหนีไปแล้วช็อตฟินคอนเทสต์ตะคูลงโพชื่อเลยบ่เนาะเออจนก็เลยช็อตฟินไม่ย้ายอ่ะจาบีสรดจนเฉ็ดเลยเปลี่ยนมีကိုရဲ့ creativity ကို no ထားတဲ့အနေနဲ့ပေါ့နော်ကျွန်တော်ရိုက်ကြည့်တယ်ပေါ့ဆိုတော့ကျွန်တော်အဲ့ဟာလေးကိုအရင်ပြမယ်အဲပြီးလို့ရှိရင်အဲဒီ video အပြီးမှာကျွန်တော်ဒီ NFC ရလုပ်တဲ့ short film contest အကြောင်းလေးကိုကျွန်တော်ထပ်ပြီးတော့ပြပြမယ်ဆိုတော့ video လေးအရင်ကြည့်လိုက်အောငโอเคสรุปอารมณ์เนี่ยเราเนี่ยช็อตฟิล์มนี้โอ้ GP เรียกได้ขอบคุณติดมาเลยเออเราเราที่ NFC เนี่ยลงแม้ที่ The Moment ဆိုတဲ့ Short Film Contest အကြောင်းကျွန်တော်လည်းနည်းရှင်းပြပေးခြင်းပါတယ်အဲ့တော့ဒီ Short Film Contest မှာကျွန်တော်တို့ဗီဒီယိုကပေါ့เนาะ Short Film ဆိုတဲ့အတွက်10မိနစ်ကနေ3မိနစ်အတွင်းရှိတဲ့ Short Film ဖြစ်ရမယ်Theme က3ခုပေးထားပါတယ်ပထမတစ်ခုကကျတော့ Freshness ပေါ့เนาะ Freshness ဆိုတာကတက်ကြွလန်းဆန်းမှုပေါ့เนาะနောက်တစ်ခုကကျတော့ energy energy ဆိုတာကခွန်အားနောက်ပြီးလို့ရှိရင် immunity immunity ကတော့ကိုယ်ခံစွမ်းအားပေါ့နော်ဆိုတော့အဲ့တောင်းခုရှိပါတယ်ဆိုတော့ကျွန်တော်ရဲ့ short film ကတော့ဒီ freshness ဆိုတဲ့ဒီတက်ကြွလန်းဆန်းမှုဆိုတဲ့ category အောက်ထားဖြစ်ပါတယ်ဒါမဲ့ဒီကသူက category တစ်ခုအောက်ရဲ့လို့မဟုတ်ပါနော်ကိုယ့်ရဲ့ video ကဒီ theme တောင်းခုလုံးပါမယ်ဆိုလို့ရှိရင်လည်းအဆင်ပြေတယ်နော်ဒီတစ်ခုလည်းမဟုတ်ဘူး၃မျိုးဆက်လုပ်မယ်ဆိုလို့ရှိရင်လည်းအဆင်ပြေပါတယ်ကိုယ့်ရဲ့ fantasy မှုတိုင်းပဲပေါ့နော်so สุจีเนี่ยสุจี4คู่ရှိတယ်တိုက်တယ်3คู่มาဗောเนาะပထမတိုက်တယ်ကကျတော့ energy award winner အဲ့ဒါကတော့ပထမစုကိုတိန်း30ဖြစ်ပါတယ်နောက်ပြီးလို့ရှိရင် first runner up ကို25တိန်းဆိုတော့ဒီစုတော့ကကျတော့ဒိုင်နွေးတွေကအမှတ်ပေးပြီးတော့စီစစ်ပြီးဆုံးဖြတ်ပြီးရွေးပေးပြဖြစ်ပါတယ်ဆိုတော့နောက်တစ်စုကကျတော့ social star award ဆိုတဲ့စုဗောเนาะဆိုတော့ဒီစုကကျတော့social media မှာ love reaction အများဆုံးရမဲ့ video ကိုပေးမဲ့စုဖြစ်ပါတယ်เนาะဒါကတော့တိန်း30ချိမြင့်သားဖြစ်ပါတယ်နောက်ဆုံးတစ်ခုကကျတော့brand star award ပေါ့เนาะဆိုတော့ဒီစုကကျတော့ NFC ကနေပြီးတော့brand message ပေါ့เนาะသူတို့ brand message နဲ့အလိုက်ဖတ်ဆုံးအပေါ်လွင်ဆုံးဖြစ်မဲ့ video ကိုရွေးချယ်ပေးမှာဖြစ်ပါတယ်ဆိုတော့ဒါကတော့တိန်း30ဖြစ်ပါတယ်ဆိုတော့ဒီပြိုင်ပွဲရဲ့အသေးစိတ် detail တွေကကျတော့ကျွန်တော်ဒီ description
จ้าที่วิดีโอเย่ description เอามาลิงก์แทบไปดามะไอ้มาตัววิดีโอชิลุยาเดเอ็นเอฟโอซีเย่ page มาเดตัววิพัดลุยาบาร์เดดไลน์ก็รอ March 15ยันเล่นพี่บาร์เดสรอไอ้คู่เดียร์ซาบีย์ลุยาบี March 15เนี่ยมาตายเงี้ยที่วิดีโอเดียว submit ลบไปบ่ลบบาร์เดเนาะไอ้ submission กิ๊กซ่าลีบาร์เดอารมณ์จ้าหน้า description เดมาแทบไปทาร์เดสรออารมณ์ไปที่เปลี่ยนวันเราเซ็งเหมือนทารุสิ่งเว้นเปลี่ยนจ้าบ่จ้าหน้าไปก่อนจ้ามาเดอารมณ์ไปกดละบาร์จ้าหน้าฟินาเปลี่ยนจ้าไปบ๊ายบาย